အားလုံးပဲမင်္ဂလာပါဒီနေ့ LED လေးနဲ့ looping လေးတွေဆက်ပြီးတော့ဆွေးနွေးပါဦးမယ်ဒီတခါ LED လေးကို 0.0 1.1 2.2 3.3 4.4 ဆိုတဲ့ပုံစံမျိုးနဲ့ဒီလိုတစ်စောင်းလေးဆင်းလာအောင်ပြေးနေအောင်ရေးကြည့်အောင်ဒီလို coordinate system တွေကိုရအောင်ဘယ်လိုဖန်တီးယူမလဲအဲ့တော့ဒီမှာထူးခြားချက်ကဘာလဲဆိုတော့ x တန်ဖိုးက0 1 2 3 4ပြောင်းသွားသလို y တန်ဖိုးကလည်းပြိုင်တူပြောင်းနေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ x နဲ့ y နဲ့အတူတူပေးလိုက်လို့ရှိရင်ဒီတိုင်းဆင်းသွားမှာဖြစ်ပါတယ်ဒီအားလေးကို coordinate system လေးကိုမြင်သွားအောင် program လေးနဲ့ရေးကြည့်အောင်အခု LED လေးကို x ရော y ရောပြိုင်တူပြောင်းဖို့အတွက်ကိုစမ်းကြည့်အောင်ထုံးစံတိုင်း၅လုံးစာဖန်တီးယူပါမယ် screen clear နဲ့ pass ကိုသုံးပါမယ်အားလုံးပြီးရင် screen clear လုပ်ပါမယ်အဲ့တော့ x ကို y ကိုပြန်ပြီးပြောင်းပါမယ်1 1 2 2 3 3 4 4 4 4ပြန်ကဲဘာဖြစ်သွားမလဲကြည့်အောင်အဲ့တော့အပေါ်ကနေပြီးတော့အောက်ဘက်ကိုတစ်စောင်းဆင်းလာတာကိုတွေ့ရမှာဖြစ်ပါတယ်ခုနလိုပဲ looping လေးနဲ့ရေးဖို့စဉ်းစားကြည့်အောင်အဲ့တော့0ကနေပြီးတော့4အထိပြောင်းနေတဲ့ looping ရှိရင် x ကို y ကိုအတူတူပေးလိုက်လို့ရှိရင်အခုလိုဆင်းလာမှာပဲဖြစ်ပါတယ်ဒါကြောင့်မို့လို့ looping မှာ x တစ်ခု y တစ်ခုမလိုတော့ဘဲနဲ့တစ်ခုတည်းဆိုရပါပြီအဲ့တော့ဒီနေရာမှာထားပါတော့ I လို့ပဲထားလိုက်ပါမယ် rename variable လုပ်ပြီးတော့ I လို့ပဲထားလိုက်ပါမယ် x ကို y ကို I ထည့်ပြလိုက်ပါမယ်အဲ့တော့ plot လုပ်မယ် plot လုပ်ပြီးရင် screen clear လုပ်မယ် plot လုပ်မဲ့တန်ဖိုးကနှစ်ခုလုံးရဲ့ I ကိုပဲထည့်လိုက်ပါတော့မယ်ဒါကြောင့်စစချင်း I 0ဖြစ်တဲ့ချိန်မှာ 0.0 1ဖြစ်တဲ့ချိန်မှာ 1.1 2ဖြစ်တဲ့ချိန်မှာ 2.2 နဲ့ခုလိုမျိုး animation ကိုမြင်ရမှာဖြစ်ပါတယ်အခုလောက်ဆိုရင် looping ကိုတော်တော်လေးသဘောပေါက်နေပြီလို့ယူဆပါတယ်အဲ့တော့အပေါ်ကနေအောက်မဆင်းဘဲနဲ့အောက်ကနေအပေါ်သွားခြင်းကိုဘယ်လိုရေးမလဲအောက်ကနေအပေါ်သွားခြင်းတန်ဖိုးများရာနေပြီးတော့နည်းသွားမှာဖြစ်ပါတယ်များရာနေနည်းသွားလို့ရှိရင်နှုတ်ပေးရမှာဖြစ်ပါတယ်အဲ့ဒါကို Excel form လေးနဲ့ကြည့်ရအောင်အဲ့တော့ကျွန်တော်တို့လိုချင်တဲ့တန်ဖိုးကကျွန်တော်တို့ကအခုလောတဲ့ looping မှာရှိတာက0 1 2 3 4ဆိုပြီးတော့အစဉ်တိုင်းရှိပါလိမ့်မယ်ကျွန်တော်တကယ်လိုချင်တဲ့တန်ဖိုးကပြောင်းပြန်လိုချင်တာပါ4 3 2 1 0အဲ့လိုဖြစ်ချင်တာပါအဲ့တော့ရှိပြီးသား I တန်ဖိုး0 1 2 3 4 4 3 2 1ဆိုပြီးရအောင်ဘယ်လိုလုပ်မလဲအဲ့တော့ရအောင်ဘယ်လိုလုပ်မလဲဆိုတော့လွယ်ပါတယ်formula လေးတစ်ခုသုံးပြီးတော့ Excel ထဲမှာနေဖန်တီးလိုက်ပါမယ်အဲ့တော့0ဖြစ်အောင်ဘယ်လိုလုပ်မလဲဆိုတော့0 4ဖြစ်အောင်ဘယ်လိုလုပ်မလဲဆိုတော့ equal to ကိုလိုချင်တဲ့ maximum value တွေကနေပြီးတော့ရှေ့ကခုနကျွန်တော်တို့ looping ရဲ့ counter value တွေကိုနှုတ်ပေးလိုက်ရင်ရမှာဖြစ်ပါတယ်ဒါကြောင့် equal to 4 minus ဒီတန်ဖိုးလေးenter ခေါ်လိုက်ပါမယ်ဒါဆိုရင်0က4ဖြစ်သွားပါပြီအဲ့ဆိုရင်ကျန်တဲ့ကောင်တွေကိုဖြစ်သလားဆိုတာကိုအဲ့ဒီအောက်တောင်လေးကိုချိန်ပြီးတော့ဆွဲချလိုက်ပါအဖြေတွေပေါ်လာပါလိမ့်မယ်
ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့အတိုင်းပဲဒီ formula လေးက4ရဲ့ကနေပြီးတော့နှုတ်ပေးခြင်းအပြင်4ရဲ့0နှုတ်တော့4ရမယ်4ရဲ့1နှုတ်တော့3ရမယ်4ရဲ့2နှုတ်တော့2ရမယ်ပြောင်းပြန် effect ကိုရသွားတာဖြစ်ပါတယ်0 1 2 3 4ကို4 3 2 1လိုချင်လို့ရှိရင်အကြီးဆုံးကဏ္ဍတွေကဒီကောင်တွေကိုပြန်နှုတ်လိုက်လို့ရှိရင်4ရဲ့ကနေပြီးတော့0 1 2 3 4ပြန်နှုတ်လိုက်လို့ရှိရင်ပြောင်းပြန်ကိုတန်ဖိုးကြီးရမှာဖြစ်ပါတယ်တကယ်လို့0 to 9ဖြစ်နေမယ်ဆိုလို့ရှိရင်9နဲ့ကနေပြန်နှုတ်ပြီးလိုက်လို့ရှိရင်ပြောင်းပြန်ရမှာဖြစ်ပါတယ်အဲ့ဒါကိုမှန်လားမမှန်လားကျွန်တော်တို့စမ်းကြည့်အောင်ဒါဆိုရင်ကျွန်တော်တို့ကဒီမှာ i လို့ထည့်လို့မရဘဲနဲ့4 - i ကိုထည့်ပေးရမှာဖြစ်ပါတယ်အဲ့တော့4 - i ကိုကျွန်တော်တို့ကဒီထဲမှာသင်္ချာထဲမှာသွားပြီးတော့အနှုတ်ကိုသွားယူပါမယ်အဲ့တော့အပေါင်းဖြစ်နေတော့အနှုတ်ကိုယူလိုက်ပါမယ်အဲ့တော့ i နေမဟုတ်တော့ဘဲနဲ့4 - i နေဖြစ်သွားပါလိမ့်မယ်ဒါမှသာလေပြောင်းပြန်ရမှာဖြစ်ပါတယ်အဲ့တော့ခုနက i နေထည့်ပြီး plot လုပ်တဲ့နေရာမှာ4 - i နေထည့်ပြီးတော့ plot လုပ်လိုက်ပါမယ်ဒါဆိုရင်အောက်ကနေအပေါ်သွားတဲ့ LED လေးကိုဖန်တီးနိုင်ပြီဖြစ်ပါတယ် animation လေးဖန်တီးလို့ရပြီဖြစ်ပါတယ်ဒါဆိုရင်အိမ်စဲမှာကျွန်တော်တို့စဉ်းစားခဲ့တဲ့ဒီ i တန်ဖိုးနဲ့ကျွန်တော်တို့ဒီမှာ LED ရဲ့ coordinate ပေါ့ LED ရဲ့ h ရဲ့ x ရဲ့ y ရဲ့နှစ်ခုဟာဘယ်လိုဆက်ချက်ရှိလဲဆက်တဲ့ equation ကတော့ LED hy equal to 4 - i ပါအဲ့တော့အစု set theory မှာဆိုလို့ရှိရင်ဒီ variable ပေါ်မူတည်ပြီးတော့ဒီ variable တန်ဖိုးတွေပြောင်းလာတာဖြစ်ပါတယ်အဲ့ဒါကိုဒီ equation ကို function လို့ခေါ်ပါတယ်ဒီတန်ဖိုးတွေက y တန်ဖိုးတွေက x ပေါ်မှာမူတည်ပြီးတော့ဆက်ပြီးဖြစ်နေတာမို့လို့အခုဒီ equation 4 - i ကိုဒါကကျွန်တော်တို့ function လို့ခေါ်တာဖြစ်ပါတယ်ဒီမှာဆိုရင်တော့4 - d8 ပေါ့d8 ဆိုတာဒီ cell ကို specific ပြောတာမို့လို့ဖြစ်ပါတယ်အဲ့တော့ဒီအကြောင်းလေးတွေကိုဖြည်းဖြည်းချင်းသင်ပေးသွားပါမယ်သင်ထားခဲ့တဲ့သင်္ချာတွေနဲ့ပြန်ပေါင်းဆက်ပြီးအသုံးချနိုင်ဖို့လိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်